မင်္ဂလာပါကျွန်တော်နာမည်ကပင်ထွန်းအောင်ပါဒီ YouTube Channel လေးမှာကျွန်တော်အင်္ဂလန်မှာနေတဲ့အတွေ့အကြုံကိုမျှဝေပေးချင်ပါတယ်အင်္ဂလန်ကမြို့တွေနဲ့ပွဲတော်တွေအင်္ဂလိပ်လူမျိုးတွေရဲ့အလေးအထတွေနဲ့အစားအသောက်တွေပါဝင်မှာဖြစ်ပါတယ်ကျေးဇူးပြုပြီး Subscribe လုပ်ပေးပါကျွန်တော်ကိုထောက်ပံ့ရတတ်ပါတယ်